Alongo Minglava, di kene chono lo online pyatana akhe khe tkhu si lo pyan pi lo ma win nga ma phit par de di kene chono lo khriyan di disya de villa mne ka aphan khan pi lo yaman yu ne de 15 ye cha aw chauk tha ma phit par de in sait thaw ma ari kaisa na pat de pi lo ane ne ya ya ka ne online ka ne chono ko me de lu di shi cha par de အဲ့ဒါဘယ်လိုဖြစ်ရတာလဲအဲ့ဒါမှတလားမှန်တလားဆိုပြီးတော့မှစာဆောင်စူတောင်းပိနေတဲ့လူတွေလည်းရှိပါတယ်ဒါကြောင့်မလို့ဒီကိစ္စနဲ့ပတ်သက်ပြီးတော့တမန်တရားအတိုင်းမှန်ကန်စွာကြည်တတ်မြင်တတ်ဖို့ရတဲ့မှန်ကန်စွာပိုင်းခြားခြင်းတမန်တရားကိုမှန်ကန်စွာပိုင်းခြားခြင်းအပိုင်း 23ဝင်ငှချင်တာဖြစ်ပါတယ်ဒီနေ့ဆိုလို့ရှိရင်2020မေလ21ရက်ဖြစ်ပါတယ်ပထမဆုံးကျွန်တော်ဖတ်ချင်တဲ့ကျမ်းပိုက်ကတော့ယောမောရာစာအခန်းကြီး7အခန်းငယ်1-3ဖြစ်ပါတယ်အစိုးရတော်မိဤအိုးဆုပ်ခြင်းကိုလူတိုင်းကိုခံစေအကြောင်းမူကားဖျားသခင်အကျင့်အခွင့်မရှိလျှင် မြင့်အာနာဆက်မရှိအာနာဆက်စစ်သည်များသည်ဖျားခင်ခံထားတော်မူရာဖြစ်သည်ထို့ကြောင့်မြင့်အာနာကိုစံတော်သူသည်ဖျားခင်ရှင်တော်မူရာကိုစံတော်သူဖြစ်၏ထို့သို့စံတော်သူသည်ဇာဇဝုကိုခံရမည်မိမူကကောင်းသောအကျင့်ကိုကျင့်တော်သူကြောက်ဖို့ကောင်းသောအကျင့်ကိုကျင့်တော်သူကြောက်ဖို့ဖြစ်သည်မဟုတ် မကောင်းသောအကျင့်ကိုကျင့်တော်သူကြောက်ဖို့ဖြစ်၏မြင့်အာနာကိုမကြောက်ဘဲနေခြင်းတလောကောင်းသောအကျင့်ကိုကျင့်လော့ကျင့်လျင်မြင့်အာနာကြောင့်ချီးမွမ်းခြင်းကိုခံရလိမ့်မည်မြင့်ဒီကတည်၏အကျိုးအလိုငါဖျားသခင်အစေခံဖြစ်၏မကောင်းသောအကျင့်ကိုကျင့်လျင်ကြောက်ချင်းရှိစေလောအကြောင်းမူကားမြင့်သည်အချီးနှီး ဒါကိုစောင့်တည်မဟုတ်မကောင်းသောအကျင့်ကိုကျင့်တော်သူတို့ကိုအပိတရားစီရာယူဖို့ပိတ်ပိုင်တော်သူတီးဟူသောဖျားသခင်၏အစေခံဖြစ်သည်လို့ယောမအခန်းကြီး7ခန်းငယ်1-3မှာဖော်ပြထားပါတယ်ဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့ယုံကြည်သူဖျားသားသည့်အစိုးရရဲ့ဥပဒေအစိုးရရဲ့အမိန့်ကို အယားယာမှနာခံပေးဖို့ကျမ်းစာကအတိအလင်းဖော်ပြထားပါတယ်။ထုံနည်းသူပဲတမန်တော်ပေတရုကလည်းပေတရုပထမဆုံးအခန်းကြီး1အငယ်16မှာဖော်ပြထားပါတယ်။အစေခံငယ်တိုင်းတို့အလွန်ကြောက်ရွံ့ခြင်းနဲ့တကွာ ကိုယ်တခင်ဤအုပ်ဆုပ်ခြင်းကိုဝန်ခံကြလော့တခင်ဒီစေကောင်း၍ဖြင်းရင်တော်တဘောရှိသည်ဖြစ်စေကြံတန်းတော်တဘောရှိသည်ဖြစ်စေဝန်ခံကြလော့အကြောင်းမူကားဖျားသခင်ဤအမျက်တော်ကိုထောက်၍မတရားသောညှိဆက်ခြင်းကိုနာကျင်စွာခံရလျင်ကျေးဇူးရှိ၏ကိုယ်အပြစ်ကြောင့်ဒဏ်ခံရတော့အခါတိခါလီအပေချီးမောရာရှိသည်နီကောင်းမှုစွာပြု၍စည်းရဲခံရောက် တော်အခါတိခါလီဖျက်ကြည့်ရှိတော်၌ခြေယူရှိ၏အကြောင်းမူကားထိုတို့အလိုငါတင်တို့ကိုခေါ်တော်မူပြီးခရစ်တော်ဒီငါတို့အတွက်ခံတော်မူသည်ဖြစ်၍ခြေတော်ရာကိုလျှောက်လိုက်စေခြင်းကပုံသက်တေကိုထားတော်မူပြီးတိပေအခန်းကြီး1အငယ်16:20-21ဖြစ်ပါတယ်ဒါကြောင့်ချစ်တော်ညီကိုတို့ ဒီကနေ့ကျွန်တော်တို့လောကအရာလောကမှာဖြစ်ပျက်တွေ့ကြုံနေတဲ့အရာဒီအလုံးအပေါ်မှာအစိုးရဥပဒေကိုဝန်ခံဖို့လိုတယ်ဆယ်ယုံအလုံးယုံမှာလုံနေတဲ့ယုံကြည်သူဘောနကင်ဖျားသားသမီးဒီဟာအလုံးရှင်ရဲ့အမိန့်ကိုနာခံဖို့လိုတယ်သူတို့ကတရားဒီဖြစ်စေမတရားဒီဖြစ်စေတိခါခွင့်လို့ဖို့ ကျမ်းစာကအမိန့်ပေးထားပါတယ်။
ပါဖြစ်လို့လဲဆိုအဲ့ဒါလို့ကောင်းကောင်းခံဖို့ရအတွက်ဖျားသခင်ကကျွန်တော်တို့ကိုခေါ်ထားပါတယ်ခရစ်တော်ကလည်းလက်ဝါကရိုင်မှာမတရားသဖြင့်ခံရတဲ့အတွက်ကြောင့်သူ့ရဲ့ခြေတော်ရာကိုလိုက်ဆောက်ဖို့အတွက်ကျွန်တော်တို့ကိုခေါ်ထားပါတယ်ဆိုတာကိုပထမဆုံးကျွန်တော်ဝင်ခတ်ချင်ပါတယ်ဒါပေမဲ့ဘယ်မှာအစိုးရမြင့်ရဲ့အုပ်စုမှုကိုဝန်မခံရဘူးလေဆိုတာ ဒီကနေ့ယုံကြည်သူတွေတဘောပေါက်ဖို့လိုတယ်ဒိုင်လာအခန်းကြီး၃ကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်နေဘုခနေဇာမြင်းလက်ထက်အင်မတန်မှမြင့်မားတဲ့ဆွေရုပ်တုကိုလုပ်ထားတယ်အမြင့်အတောင်60အနံ60အနံ60တောင်ရှိသောဆွေရုပ်တုကိုလုပ်ပြီးမှဘာဘီလုန်ကျင်းလက် ဒူရလွန်ပင်၌တည်ထားတော်မူ၍စော်ပွားမြို့ဝန်စစ်ကဲတရားတကြီးအခွန်တော်ဝန်တိုင်ပင်မှုမှမြို့စည်းနိုင်ငံတော်အရာရှိအပေါင်းတို့သည်မိကြီးတည်ထားတော်မူသောရုပ်တုကိုတာတုအနုမောဒနာခေါ်တော်ပွဲသို့ဆွေးဝေးစေခြင်းကအမိတော်ရှိ၍စော်ပွားမြို့ဝန်စစ်ကဲတရားတကြီးအခွန်တော်ဝန်တိုင်ပင်မှုမှမြို့စည်းနိုင်ငံတော်အရာရှိအပေါင်းတို့သည် ဆူဝေးရတို့ရောက်လာ၍တည်ထားတော်မူသောရုပ်တုရှိမှယနေကြ၏တဲ့အဲ့ဒီရုပ်တုကိုထောင်ထားတာဗစီအမိတ်အဲ့ဒါကိုတတိုင်းတပီလုံးစင်းရဲချမ်းသာမွေနိုင်ငံတတိုင်းမိနေလေအောင်မြင်းဆောင်မကြံ အားလုံးကိုကိုရမယ်လို့အမိပေးထားတယ်မကုတ်ကွေတော့သူပါလို့မလဲမိပုံထဲမှာထဲ့မယ်တဲ့ဒါပေမဲ့အဲ့ဒီမှာယုံကြည်သူဆက်တရဲမိတ်ဆက်ဒနေကို၃ရောက်ရှိတယ်ထောင်ရပြကိုကိုရဲကျွန်တော်တို့မကုတ်ကွေနိုင်ဘူးတဲ့ပြီးတော့အတံပလာမီတဲ့တပူးခရာကြီးမဟုတ်ပြီးတော့ တီလုံးဒီတီလာတဲ့ခါမှာအားလုံးကအဲ့ဒါလိုပဲကိုကိုရဘူးညှို့ချပြီးတော့ကိုကိုရဒါပေမဲ့အဲ့ဒါလိုလုပ်တဲ့အချိန်မှာဒီ၃ယောက်ကမကိုကိုဘူးမကိုကိုတော့ဘယင်ကအမျက်ထွက်တော့မြင်းပုံကိုခုနှစ်ဆပြန်ချက်တယ်အဲ့ဒါနဲ့မြင်းတို့ဘာဖြစ်လို့ငားရဲ့ရုပ်တုကိုမကိုကိုတာလဲလို့မေးတဲ့အခါမှာသူတို့ကပြောတယ် အေးတဲ့ငါတို့ကအသက်ရှင်နေဖျားကိုကိုွေတဲ့လူဖြစ်တယ်ဒါကြောင့်ဒီရုပ်တုတော့ငါတို့ကမကိုကိုွေနိုင်ဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့မကိုကိုွေနိုင်ဘူးမကိုကိုွေဘူးဆိုရင်မြင့်ပုံထဲမှာထဲ့မယ်အေးမြင့်ပုံထဲ့ချင်မထဲ့မှာထဲ့ချင်လဲထဲ့လို့ရတယ်ဖျားကမြင့်ပုံထဲ့ကကဲနိုင်တယ် မကျေလဲကျွန်တော်တို့ကကိုကိုယ်မှာမဟုတ်ဘူးဆိုပြီးတော့သူတို့၃ယောက်ကိုမြေပုံထဲမှာထဲလိုက်ပါတယ်ထဲလိုက်ပြီးတော့မြေပုံထဲမှာသူတို့၃ယောက်နဲ့အတူဖျားပုံတရာစီတဲ့ဖျားသားတော်ပုံတရာစီတဲ့စတုဒ္ဓလူကိုဘယင်ကမြင်ပါတယ်တဲ့စင်မီကလူလေးယောက်တို့ဒီမတုံမနောင်ပဲမိထက်၌တွားလာ၍ဘေးဥပနဲ့ကင်းလို့ဒီကိုငါမြင်ဒီတကား စီဒီဟုမိတော်မူ၏မိလောင်ရစီတော်မြေဖို့နာတို့ချိကပိလီအမိဆုံးသောဖျားခင်ကျွန်းဆက်တရဲမိဆက်ဒနေခေါ်တို့ထွက်၍လာကြလောဟုမိတော်မူ၏အတိုင်းသူတို့ဒီမိထက်ကထွက်လာကြ၏စောပွားမြို့ဝန်စစ်ကဲအတူဝင်တို့ဒီဝိုင်း၍မြေမလောင်နိုင်သောထို့သူတို့ကိုကြီးစုကြ၏သူတို့ဆာချင်းတပင်မြတ်မမြတ်ဝန်လုံဒီချာနာချင်းမရှိ မင်းလောင်တော့အနန်လေကင်လို့ဤဟာလေလုယာဒိုင်လာခန်းချီတုံးအငယ်တစ်ကနေ29ခုကိုကျွန်တော်ဝင်ခနေတာဖြစ်ပါတယ်ဒါကြောင့်ကိုယ်ကိုချင်းနဲ့ပတ်သက်တယ်ဆိုရင်အစိုးရရဲ့အမိတ်အာဏာကိုနာခံဆရာမလိုဘူးဆိုတာကိုဒီကနေ့ယုံကြည်သူတွေတိဖို့လိုတယ်ဒုတိယအချက်အနေနဲ့ကျွန်တော်တို့ ဒါ ရီလာ အချောင်း ကျွန်တော် ဝင် ခတ် ချင်ပါတယ်
ไดลานากติจังอคันจีชอกอัญเญเลมาจนเราจิลุสิยทัวคาမျိုးဝင်နဲ့မျိုးဝင်တို့ဒီဒိုင်လာအပိတင်ခွင့်ကိုရှာ၍နိုင်ငံတော်မူအရေးများကိုစစ်ကြောကြဤဒိုင်လာဒီတစ္ဆာနဲ့ပြည့်စုံ၍အပိတဆုံတစ်ခုမြမရှိတော့ကြောင့်အပိတင်ခွင့်ကိုရှာ၍မတွေ့ကြသည်စီတော်တဲ့ဖျားခင်ပါတာမှုမတပါ အခြားသောအမှုတွင်ဒါရီလာ၌အပိတင်ခွင့်ကိုငါတို့မတွေ့နိုင်ကြဟုတိုင်ပင်ပြောဆိုပြီးမှအထံတော်သို့လာရောက်ရှိဝဲ၍အရှင်မြတ်ကြီးဒါရီမြင့်အသက်တော်အရှင်အမြဲရှင်ပါစေကိုတော်မြတ်မှာတပါအခြားသောလူကိုဖြစ်စေဖျားကိုဖြစ်စေအရက်တုံးစေအတွင်းတွင်ဆူတောင်းတော်သူမိဒီကိုချင့်သိမ်းလောင်တော်တွင်ထဲ့သို့ချပြရမည်ဟု ဖောက်ပြန်မဖောက်ပြန်နိုင်တော့အမိတော်မြတ်ကိုထုတ်စေခြင်းဟာနိုင်ငံတော်ဝင်ကြီးမျိုးဝင်စော်ပွားတိုင်ပင်မှုမှစိတ်ကဲအပေါင်းတို့သည်တင်ကြီးတင်ညွတ်သည့်တိုင်ပင်ကြပြီတဲ့ဒိုင်လာအနာကတိချံအခန်းကြီး၆အငယ်၄ကနေကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်၂၃အထိတွေ့ရမှာဖြစ်ပါတယ်ဒါကျွန်တော်တို့ယုံကြည်သူတွေကအားလုံးတိပိတာဖြစ်ပါတယ် အဲ့ဒီရေပေါင်း၃၀အတွင်းဆူတောင်းရင်တော့တွင်းထဲမှာချမယ်ဒိုင်လာကရတယ်ခါတိုင်းလိုပဲပရင်ပတ်ကိုဖွင့်ပြီးမှယေရုရှလင်မြို့ဘက်ကိုလှည့်ပြီးတော့ဆူတောင်းပထနာပြုတယ်ချချင်းလဲချလေရတယ်အဲ့ဒါနဲ့နောက်ဆုံးတော့အတူကောပြောမယ်ဆိုရင်တွင်းထဲမှာချလိုက်တယ်ချလိုက်တဲ့အခါမှာဒိုင်လာရဲ့နှုတ်ကို ကောင်းကင်တမကပိတ်ထားလို့မကိုက်ဖြစ်ဘူးဒိုင်လာကဖွဲ့လာတယ်ဆိုတာကိုကျွန်တော်တို့သိရတယ်ဘယင်ကဒိုင်လာကိုအဲ့ဒီလိုပုံစံနဲ့ကြောက်တွန်းနေဆိုတာမသိရှာဘူးနောက်မှသိတာသူအဲ့ဒီညကသူအိတ်တော်မအိတ်နိုင်ဘူးနာနဲ့ဆော့ဆော့ထပြီးတော့မှဒိုင်လာကိုတော့ကြည့်တယ်ချင်းသိသိသွင်းထဲမှာအခန်းငယ်27 28မှာဒိုင်လာကအစီမီကြီးအသက်အစီအမြဲရှင်ပါစေ သောနောစင်ဂျီနန်တို့ပြရဲ့တညာလုံးစံတော်မခေါ်နိုင်အငိတ်တစာမြောက်ကိုထန်တော်တို့မသွင်းစေဘဲဆဲတော်ခေါ်ရဲ့မပြောနိုင်ခန်းငယ်16 19 20 22ကြည်နိုင်ပါလေနာနေဆော့ဆော့သားရွေချစ်တဲ့သွင်းတို့အလင်းများတွားတော်မူဤရောက်လင်ငိုကြွေးသောအတန်နှင့်ဒိုင်လာကိုခေါ်၍အသက်ရှင်တော်မတော်ဖျားခင်ကြုံတိုင်လာတင်မပြတ်ကိုကိုယ်တော်ဖျားခင်ဒီတင့်ကိုချင်းသိမ့်ပေးမှ ကဲလွတ်နိုင်တော်မူမိတော်မူ၏ဒိုင်လာကအစီမီကြီးအသက်အရှင်အမြဲရှင်ပါစေအကျွန်ုပ်၏ဖျားသခင်ဒီကောင်းကင်တမကိုဆေလွတ်၍ချင်းသိမ့်နှုတ်ကိုပေးထားတော်မူသည်ဖြင့်အကျွန်ုပ်ဒီချင်းသိမ့်ပေးနှင့်လွတ်ပါ၏အကြောင်းကားဖျားသခင်ရှင်း၌အကျွန်ုပ်ဒီအပိတ်တင်ပါ၏ကိုတော်မြတ်ကိုလည်းအလင်းမပြင်းမပါဟုပြန်ဆောက်လေ၏ချစ်တော်ညီကိုတို့ ဒိုင်လာရဲ့အပိကဆူတောင်းတဲ့အပိအစိုးရအမိတ်ကိုမနာခံဘူးဆူတောင်းတယ်အဲ့ဒါနဲ့ချင်းသွေးတွင်းထဲမှာချတယ်အဲ့ဒါအခုဖယားကချင်းသိတွင်းထဲကနေပြန်ကယ်တယ်ဆိုတာကိုကျွန်တော်တို့သိရတယ်ချစ်တော်ညီကိုတို့ဒီကနေ့ဓမ္မတိကာလမှာရောကျွန်တော်တို့ကဘယ်ဟာကိုနာခံရမလဲ ဘေဟာကိုမနာခံရဘူးလေဆိုတာတော့ကောင်းကောင်းကျွန်တော်တို့ကျမ်းစာကိုစတဒီလုပ်ပြီးတော့တည်ထားဖို့လိုပါတယ်ကျွန်တော်တို့ဒီတမန်တော်ဝတ္ထုတမန်တော်ဝတ္ထုဆိုတာအင်္ဂလိပ်လိုက X လို့ခေါ်တယ်X ဆိုတာကတော့တန်ရှင်တော်ဝိညာဉ်တော်ကတမန်တော်များအပြင်လုံးဆောင်ချက်ကို မှတ်တာတင်ထားတဲ့ဝတ္ထုဖြစ်ပါတယ်တမန်တော်ဝတ္ထုအခန်းကြီး9မှာအခန်းငယ်27ထိုအခါဘိမှန်တော်မူသည့်မြစ်လူလင်တို့နဲ့အတူပြန်လီမိမိတို့ကိုဖျားလူများတို့ဒီကြောက်ခဲနဲ့ပြည့်မြေကိုစိုးရိမ်တော်ကြောင့်တမန်တော်တို့ကိုအနိုင်ထက်မပြုတ်ဘဲခေါ်ဆောင်လေ၏ထို့သို့ခေါ်တော်မူပြီးလီလွတ်အရာရှိလူရှိမှထား၍ယေဘုယျမြင့်ကထိုနာမကိုအမိပြု၍
Masoma, Matoti, me a chow, Nadu di Tinoa, Chetesua, si matadi moho law. Jokuchicha, Jerusalem, Yogu, Tino, a Juwarane, Pisa di PJ, Nadu apodo, Totui, Atuiku, Jausi Chinga, Tino, Chelsea, Badi, the Gahu, Mimia, Pioso Chai. Kangen, the Sekoma, Petruga, Pibare, Petrune, a chato, the Mando, Dogale, လူဤစကားထက်ဖျားသခင်ဤစကားတော်ကိုနားထောင်သင်ပါ၏တင်တို့ဒီတင့်တိုင်၌ဆွဲ၍ကွံ့မြတ်သောယေရှုကိုငါတို့ဖို့ပေးမြတ်ဤဖျားသခင်ဒီထမ်းမြောက်စေတော်မူပြီးဣတရီလလူတို့အားနောင်တတရားနှင့်ပြည့်လွတ်ခြင်းအခွင့်ကိုပေးစေခြင်းဟာထို့သူကိုအစိုးရသောအရှင်အရာ၌၎င်းကဲ့တင်တော်သခင်အရာ၌၎င်း ဖျားခင်ခံထားတော်မူ၍မိမိလဲရာဖဲနှင့်ချင်းမြင့်တော်မူပြီးထို့အကြောင်းအရာတို့သည်အမှန်ဖြစ်ကြောင်းကိုငါတို့သည်တည့်တည့်ခံဖြစ်ကြ၏ဖျားခင်စကားတော်ကိုနားထောင်တော်သူတို့အားပေးသနာတော်မူသောတန်ရှင်တော်ဝိညာဉ်တော်သည်လဲတဲ့ရောက်တည့်တည့်ခံဖြစ်တော်မူသည်ဟုပြောဆိုဤတဲ့ကျွန်တော်တို့တမန်တော်ဝုဒ္ဓအခန်းကြီး 5 အခန်းငယ်28ဖြစ်ပါတယ်။ဒါကြောင့်သူတို့ကယေရှုရဲ့အဲ့ဒီဂလိတယောက်ကတိချင်းတရားကိုမဟောဖို့အတွက်တားတဲ့အခါမှာအစိုးရမြင့်ကြီးရဲ့အာဏာကိုသူတို့ကလွန်ဆန်ပြီးတော့ဖြီဆန်ပြီးတော့ဟောပြောတယ်ဆိုတာကိုကျွန်တော်တို့တွေ့ရ။အဲ့ဒါနဲ့သူတို့ဘာလုပ်လဲ? ယေရှုတို့ကိုရိုက်ကြတယ်တမန်တော်အခန်းကြီး9ခန်းငယ်46တင်းမှာထိုစကားကိုနားထောင်ကြသဖြင့်တမန်တော်တို့ကိုခေါ်၍ရိုက်နှဲပြီးမှယေရှုနာမကိုအမိပြုလျက်မဟောမပြောမဲ့အကြောင်းမိသားစုလွတ်ကြ၏တမန်တော်တို့သည်လည်းသခင်ယေရှု၏နာမတော်ကြောင့်မိမိတို့သည်အဆက်ခွဲခြင်းကိုခံထားကြသည်ဟုမှတ်တော်မူသောကြောင့် ဝမ်းမြောက်တော်ဆိတ်ရှိ၍ဆွတ်တော်မှထွက်တော်ကြ၏ချစ်တော်ကြီးညီကိုယ်တို့ခေအဆက်ဆက်ဝါရှစ်ကိုယ်ကိုချင်းနဲ့၎င်းယေရှုခရစ်တော်ရဲ့အဲ့ဒီဂလိတယားနဲ့ပတ်သက်၍တော်၎င်းတကယ်ရှိမှလည်းယုံကြည်သူတွေကအစိုးရရဲ့အမိန့်ကိုဘယ်တော့မှမနာခံဘူးဆိုတာကိုကျွန်တော်တို့သိရမနာခံဘူးဆိုရင်အစိုးရစီရင်တဲ့အတိုင်း ခံရတဲ့တတ်တိရှိရ။ရိုင်းလည်းခံလေ။ပေါ်လူနဲ့တီလာလည်းစိုက်ခံရတာခံလေ။သူတို့လည်းထောင်ချက်ခံရတယ်ခမဲလည်းထောင်ချက်ခံလေ။ဒါကြောင့်အဲ့ဒီလိုအစိုးရအမိန့်ကိုဖျားစကားနာထောင်ပြီးတော့မနာခံတဲ့အတွက်ကြောင့်ပြစ်ဒဏ်ချခံရရင်ကြည်ကြည်နတ်နတ်နဲ့ခံပါ။ ဖျားကပေါ်ပြလို့ခမရလုတ်ပြီးလုတ်ပြီးဆိုရင်သူတို့စီရင်တဲ့အတိုင်းကြည်ကြည်နတ်နတ်ခံပါတမန်တော်ဒီဝမ်းမြောက်သောစိတ်နဲ့ခံတဲ့အတိုင်းကျွန်တော်တို့လည်းဝမ်းမြောက်ခြင်းနဲ့ခံကြရအောင်ဖျားကပေါ်ပြလို့ worship ကိုယ်ကိုချင်းအင်္ဂလိပ်တရားဟောခြင်းမှာအရေးခါရရင်ထောင်အချခါရရင်ကြည်ကြည်နတ်နတ်နဲ့ခံဖို့လိုတယ်အဲ့ဒါကိုတော့ ပိုင်းခြားနားလေပေးပါဆိုတာကိုအနေငယ်ဝင်ခဲ့ပါတယ်ကြားနာတော်သူအရောက်တိုင်းဖျားသခင်တတ်ရှင်းတော်ဝိညာဉ်တော်ဖွင့်ပြကြပါစေအာမင်